ိုင်းပြည်မှာကုန်သွယ်ရေးမှာအပြန်အလှန်ပိတ်ဆို့မှုတွေကြောင့်တာချီလက်ခဲမှာ73စီပြက်လက်မှုမရှိအောင်ပြည်ရင်း73စီကုမ္ပဏီတွေကနေဝယ်ယူသုံးစွဲဖို့ဆောင်ရွက်နေပါတယ်ဒီသတင်းကိုကိုဇက်ပြပုတ်ထားပါရရှင်တချီလက်မျိုးကထိုင်းပြည်မှာချီချီသဒ္ဓါမှတ်နှစ်ပေါ်ကနေနေ့စဉ်ကုန်ကား72စီကကုန်တွေနေတာကြောင့်ဒေတာတွေအသုံးပြုနေတဲ့လောင်စာဆီမလုံလောက်မှုတွေနဲ့ကြုံတွေ့လာနိုင်ပါတယ်ဒါကြောင့်ထိုင်းနိုင်ငံကတည်တည်နေတဲ့လောင်စာဆီကိုပြီးခိုးစရာမလိုအောင်ပြည်တွင်း73စီကုမ္ပဏီတွေကနေဝယ်ယူဖို့ဆောင်ရွက်နေပါတယ်ဒီနေ့ကျွန်တော်တို့ဒီတောင်ကြီးကိုစီးသွားပြီးတော့သွားယူပြီးတော့เนาะဒါကဒီတာချင်းလေးမှာရှိတဲ့73စီများအတင်းနဲ့တောင်ကြီးမှာရှိတဲ့73စီများအတင်းကျွန်တော်ချိန်ဆက်ပြီးတော့ဒီစီးကိုတည်ယူมาဖြစ်ပါတယ်အကြမ်းထဲမှာကျွန်တော်ချမ်းမြေနယ်ဆွေရောက်ခွဲရဲ့စီစဉ်မှုပေါ့နောက်တစ်ခါဂျန်နမဲဥပစီအဲရောင်းဝယ်ဌာနကလည်းအခုညီပတ်မှုပြုမှုနဲ့ကျွန်တော်ချိန်ဆက်ပြီးတော့အားလုံးဆောင်ရွက်တာဖြစ်ပါတယ်တာချင်းလေးမှာလုံးဝစီးပြတ်ဆိုမရှိနိုင်ပါဘူးအဲတစ်ဖက်ကိုအားကိုးပြီးတော့မှဒီစီးကိုသုံးနေတဲ့အနေအထားမျိုးဆိုတာလည်းဖြစ်နိုင်လို့ကိုပြည်တွင်းကစီနဲ့ကျွန်တော်တို့တော့မယ်အရေးသိမ့်ပြည်တဲ့စီတွေဖြစ်မယ်ဈေးနှုန်းလည်းတင်းတင်းနဲ့ဈေးနှုန်းတွေဖြစ်လာမှာဆိုရင်တစ်ခါကိုကျွန်တော်ဘာမှအားကိုးစရာမရှိတော့ဘူးဒါကြောင့်ကျွန်တော်ဒီတော့တင်းမှာ73စီနဲ့ပတ်သက်ပြီးတော့လည်းစိုးရင်စရာပူပန်စရာမရှိပါဘူးအားလုံးဒီကျွန်တော်တို့အဆင်ပြေပြေနဲ့ဆောင်ရွက်နိုင်မှာဖြစ်ပါတယ်တချီလေးမျိုးကိုထိုင်းနိုင်ငံကတင်သွင်းနေတဲ့လောင်စာဆီဟာလက်စင်ဒီတာပေါင်းသန်းကျော်ရှိနေပြီးရှမ်းပြည်နဲ့အရှေ့ပိုင်းအပြင်ရှမ်းပြည်နဲ့တောင်ပိုင်းကမြို့အချို့ပါတုံးသွဲနေတာပါအခုလိုပြည်တွင်းကပြန်လည်ဝယ်ယူမယ်ဆိုရင်တော့တည်ယူဖို့၃ရက်ခန့်ကြာမြင့်မှာဖြစ်ပြီးတစ်ခေါက်ကိုလီတာ၂သိန်းခေါက်တည်ဆောင်နိုင်လိမ့်မယ်လို့သိရပါတယ်။မန္တလေးကလောင်စာဆီကိုလက်မှတ်ထားပြီးအခုရောင်းနေတဲ့ထိုင်းနိုင်ငံကတည်သွင်းနေတဲ့လောင်စာဆီထက်ဈေးနှုန်းမပိုအောင်လှုပ်ဆောင်နေတယ်လို့စီလုံငန်းရှင်တဦးကပြောပါတယ်။ကျွန်တော်ကတော့ဟိုပေါ့ဆိုင်မှာကျွန်တော်ဆိုင်မှာစီမပြတ်အောင်ပေါ့ဟိုကိုအစီအစဉ်နဲ့ကိုဟိုဟာကျွန်တော်မန္တလေးကနေပြီးတော့ကုမ္ပဏီကြီးတစ်ခုကနေပြီးတော့ကျွန်တော်စီတွေဟိုဟာပေါ့အမြန်ဆုံးကျွန်တော်မှာလိုက်တယ်ဟိုတင်း3ရက်အတွင်းမှာဟိုတချီလေးမှာရောက်လာမယ်ရောက်လာတဲ့စီရလဲဟိုလက်ရှိကျွန်တော်တို့ဆိုင်ရှိမှာရောင်းနေတဲ့ဈေးနဲ့လဲဟိုပေါ့ဒီတိုင်းပဲဆက်ရောင်းလို့ရတယ်တက်စရာအကြောင်းမရှိပါဘူးစားတော့လူတွေကကျွန်တော်စီဈေးနှုန်းပေါ့ဟိုကတက်တာဆုံးနဲ့သူတို့သုံးဆွဲနိုင်အောင်ကျွန်တော်တို့ကဟိုလှုပ်ပေးရမှာလေအရင်ကပြည်တွင်းကလောင်စာဆီကိုဝယ်ယူမသုံးဆွဲတာဟာထိုင်းနိုင်ငံကကုန်သွယ်မှုလမ်းကြောင်းလွယ်ကူနေတာအကြောင်းဖြစ်ပါတယ်ထိုင်းနိုင်ငံမယ်ဆိုင်မြို့မှာတော့မြန်မာနိုင်ငံအတွင်းကိုလောင်စာဆီတွေတင်သွင်းခွင့်မရတဲ့အတွက်လောင်စာဆီကားပေါင်း40လောက်ပိတ်ဆို့နေပြီးအခုရက်ပိုင်းမှာတော့နေ့စဉ်2စီးတာဝင်ရောက်နိုင်တယ်လို့သိရပါတယ်ကျွန်တော်ကိုဇက်ပါ